ရတဲ့ပိသဘောင်သူတော်ကောင်းတို့ကိုဦးဇင်းတို့ဗတရားဟောမှလည်းရှင်လို့ရှိရင်သင်္ကုတ္တပါဠိတော်စတုကနိပတ်ထဲမှာလာရှိတဲ့အာဂတိသုတ်တံရဲ့သင်္ကုတ္တပါဠိတော်တတကနိပတ်မှာလာရှိတဲ့နလကပါဏသုတ်တံလို့ကောင်းစဉ်ပေးထားတဲ့သုတ်တံရဲ့အဲ့ဒီသုတ်တံနှစ်ပုဒ်ကိုအခြေခံပြီးတော့လာဇံရက်မှာတာတော်လာလို့တရားကောင်းစဉ်လေးပြေးပြီးတော့ပေးသဘောင်သူတော်ကောင်းတို့ကိုအရင်တို့ဟောပါမယ်လာဇံရက်မှာတာတော်လာတဲ့ဒီစကားလေးကဦးဇင်းတို့မြတ်စွာဘုရားကိုတော်တိုင်ဒီအသုံးနှုံးလေးသုံးနှုံးပြီးတော့ဟောခဲ့တာပါဒုက္ခပက္ခေဝစန္ဒိမှာဒုက္ခပက္ခေလာဇံပက္ခမှာစန္ဒိမှာဤဝထွက်တဲ့လာခဲ့သူလာဇံရက်မှာထွက်တဲ့လဆိုတော့တဖြည်းဖြည်းနဲ့အယောင်ဝါတွေကလည်းပူပြီးတော့တောက်ပလာတယ်။အရွယ်အစားကလည်းပူပြီးတော့ကြီးလာတယ်ပေါ့။နော်။ဒီဥမာကိုမြတ်စွာဘုရားကဘယ်လိုအဓိပ္ပာယ်နဲ့ပေးတာတုန်းဆိုတော့လောကီစည်းတိမ်ချမ်းသာများတိုးတက်များပြားလာဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပေးတဲ့ဥမာတွေထဲမှာလည်းပဲဒီဥမာလေးကိုသုံးထားတာတွေ့ရတယ်။ကျန်ရန်ဒီအကျော်စောတွေတိုးတက်ကြီးပွားလာလိမ့်မယ်။ဘုရားရှင်ကိုတော်မြတ်ကြီးဟောတဲ့အဆုံးမနဲ့အညီနေထိုင်ကျင့်သုံးမယ်ဆိုလို့ရှိရင်အဲ့ဒါလိုလောကီစည်းတိမ်အချမ်းရန်အကျော်စောတွေတိုးတက်ကြီးပွားလိမ့်မယ်ဆိုတဲ့နေရာမှာလည်းပဲလာဇံပက္ခမှာထွက်တဲ့လာလို့တနည်းတခြားတိုးတက်လာလိမ့်မယ်ကြီးပွားလာလိမ့်မယ်လို့ဒီလိုဥမာပေးတာရှိတယ်ပေါ့။နောက်ဦးဇင်းတို့ကုသိုလ်ကောင်းမှုတို့ဖြင့်လည်းပဲတိုးတက်ကြီးပွားစေခြင်းနဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်ကြီးပွားပြီးတော့နောက်ဆုံးကုသိုလ်ဆိုတာကလည်းပဲဦးဇင်းတို့လောကီကုသိုလ်ရှိတယ်မေဃကုသိုလ်ရှိတယ်လောကုတ္တရာကုသိုလ်ရှိတယ်လောကုတ္တရာကုသိုလ်အဆင့်ထိကြီးပွားပြီးတိုးတက်ပြီးဆိုရင်တော့လောကုတ္တရာကုသိုလ်ဆိုတာမဉ္ဉဏ်၄ပါးကိုပြောတာအဲ့ဒီကုသိုလ်ကောင်းမှုတွေကြီးပွားပြီးတိုးတက်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာနိဗ္ဗာန်ချမ်းသာကိုမျက်မှောက်မပြုရဘူးလားပြုရတယ်အဲ့ဒါကတော့အလွန်တရာမှမုံမြတ်တဲ့တိုးတက်ကြီးပွားခြင်းပေါ့အဲ့ဒါလိုကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်ကြီးပွားဖို့ဆိုတဲ့နေရာမှာလည်းပဲကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်ကြီးပွားတဲ့နေရာမှာလာဇံပက္ခမှာထွက်တက်လာလို့တရတချာကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်လာလိမ့်မယ်ကြီးပွားလာလိမ့်မယ်လို့အဲ့လိုဥမာပေးပြီးတော့ဟောတာလည်းရှိတယ်။အဲ့ဒါဒီကနေ့ဦးဇင်းကပေးတဲ့ဘောင်သူတော်ကောင်းတို့ကိုယတဆိုတဲ့အချမ်းရံကြောစောတွေတိုးတက်ကြီးပွားဖို့အတွက်မြတ်စွာဘုရားဆုံးမထားတဲ့သုတ်တန်တရားဒေသနာတစ်ပုဒ်နောက်ဦးဇင်းတို့ကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်ကြီးပွားဖို့အတွက်မြတ်စွာဘုရားဆုံးမထားတဲ့သုတ်တန်တရားဒေသနာတစ်ပုဒ်တရားဒေသနာနှစ်ပုဒ်ကိုဦးဇင်းတို့ပေးသဘောင်သူတော်ကောင်းတို့ဒီကနေ့ညနာယူခြင်းယူကြည့်မယ်ပေါ့နော်ကိုကလောကီလူသားတွေဖြစ်နေတာဆိုတော့လောကီလူအချမ်းရံတွေအကျော်စောတွေစီးစင်ဥစ္စာတွေတိုးတက်လာဖို့များပြားလာဖို့လည်းပဲဓမ္မပုထုရှင်လူသားတွေမှာအလိုရှိကြတယ်ပေါ့ဟုတ်လားအဲ့ဒါလိုအလိုရှိတယ်ဆိုလို့ရှိရင်ဘယ်ပုံပင်ဤကျင့်သုံးကြရမလဲဆိုတဲ့နိလန်တဆင့်တက်ပြီးတော့ကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်ကြီးပွားခြင်းများတဲ့ပုဂ္ဂိုလ်တွေအတွက်လည်းပဲဘယ်ပုံပင်ဤကြိုးစားအထောက်ကြရမလဲဆိုတဲ့နိလန်ဒါတွေကိုဒီကနေ့ညပေးသဘောင်သူတော်ကောင်းတို့เนาะလာဇံပက္ခမှာထွက်တက်လာလို့เนาะလာဇံရက်မှာထွက်တက်လာလို့တနေ့တခြားတိုးတက်လာဖို့ကြီးပွားလာဖို့ဘယ်ပုံပင်ဤကြိုးစားအထောက်ကြရမလဲဆိုတာလေးကိုနာယူခြင်းညူကြည့်ရအောင်เนาะဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြားသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗေညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတ်သိမြတ်တို့ရှိခိုးပူတော်ကြအောင်စုအလုံးလည်းအုပ်ချီမိုးပြီးတော့အာယုံပြူကြရအောင်ကရုဏာတိတလဟရယံပညာဘိဇောတာဝိဟတမောဟဓမ္မံသာနရမရလောကကရုံဝတိဒုက္ကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အေးမြသောစိတ်နှလုံးလည်းရှိတော်မူပါဗေထသောပညာပိဇောတာဝိဟတမောဟဓမ္မံ
อรหัตตเมติโหโตอะยังวะเลมเพียงวิสาติโหโตไม่มองโอเพกวาโรมุพีทาโตตานเนรเมระโลกะกะโรลุณะเมมะตะตะวานันตะรุอิจาวติตันตุลีกะรุปิยาตะสุรีโตเสยะทะเคนเลผิดโตมุวาเวทาโตเกติวิมุตตังทีวะมะนุตตานิเรยะเน ปิฏาตริสาลายะสิงหาดันโตกติโรมาลิทุทุภิญกิณโลตโตมุปิฏฐะโตทุกะตันตัตตวะรุอะอจุมยาจังหุ่มมันโตสกาก้องโกตาเมสุโรมุวาเวทะโตโพธันติสาลียะเตยะเมกุละโพเตนะปะระมยังเกตุเพตาเทนเนติเมนเปตะพะยะชินโกโรเมจิโก ลาซันเยมาตาเรลาเมมิโรเยบวะลกิอโจสีบวะลกุตระอโจสีบวะโรဖြင့်တဏိတကြာတုတ်တဲ့ជីပွားလာဖို့အတွက်ကျင့်သုံးကြရမယ်နီလံကောင်းများပထမပိုင်းမှာဦးဇင်းတို့ဗာပြောခြင်းတော့ဆိုတော့ယတဆိုတဲ့အချမ်းရအကျော်ဆုံးများတုတ်တဲ့ជីပွားခြင်းရဲ့အကြောင်းအဲ့ဒါကိုမြတ်စွာဘုရားအင်္ဂုတ္တပါဠိတော် စတုကနိဗ္ဗာန်ထဲမှာအာဂတိသုတ်တံဆိုပြီးတော့သုတ်တံသုံးပုဒ်ခေါ်တာရှိအာဂတိဆိုတဲ့စကားလေးပေးသက်ပေါင်းသူတော်ကောင်းတို့ရဲ့နားထဲမှာယင်းဒီကျွမ်းဝင်ပြီးသားစကလုံးတစ်လုံးပေါ့နော်အာဂတိတဲ့အာဂတိလိုက်စားတယ်လို့ကြားဝကြတယ်မဟုတ်လားနော်အာဂတိဆိုတာဘာပြောတာတုန်းဆိုတော့မလိုက်တဲ့မလိုက်ထိုက်တဲ့ဘက်ကနေပြီးတော့လိုက်တာဘယ်လိုက်တာယက်တီမှုမှားတာ အာဂတိဆိုတာမလိုက်တဲ့မလိုက်ထိုက်တဲ့ဘက်ကလိုက်တာမှားတဲ့ဘက်ကလိုက်တာဒါပေမဲ့လိုက်ချင်းရဲ့အကြောင်းတရားကလည်းပဲ၄မျိုးရှိတယ်အာဂတိတရား၄ပါးရှိဟုတ်လားအဲ့ဒါမြတ်စွာဘုရားဘယ်လိုဟောတုံးဆိုတော့စတ္တာရိမာနိဘိက္ခဝေအာဂတိကမနာနိယဟန်တို့တဲ့မလိုက်တဲ့မလိုက်ထိုက်တဲ့ဘက်ကိုလိုက်တဲ့ဘယ်လိုက်ချင်းဆိုတာ၄မျိုးရှိတယ်တဲ့ဘယ်လိုက်ချင်းဘယ်နှမျိုးရှိတော့၄မျိုးရှိ
kesedi, no, sanda kedeng kesedi sura. Cicengo jang piu biro, cilumu, melaide melaide beka, melaide debeka ni biro, laida, sanda kedivo, no, cikem yang nure adua jang, mamanti ya dana, eri beka ni laida, hula, melaide melaide debeka ni biro laida. Now doa kedeng kesedi. Tolak itu pun lalu berjuang. Mohon adua jauh, melaitnya melaitai debaga, laida. Bayamane bayamare lu tiade, di lu mahau. Tapi mohon adua jauh kuwe, mana baga maya dinaio. Saudara aci debaga, ya dina. Cilu mau kuwe, mana baga maya dinaio. Kuara barero, mohon lu mau kuwe, mana baga maya dinaio. Melaitnya melaitai debaga, laida. Nak sandar kedi. Tolak gede, oh, tadi ya bapil, tadi ya bayar gede ingkis sedih deh. Cau deh adua jauh mulu, melai deh melai thay deh bega lai dah. No, damane damare lu ti deh. Tapi mana bega lai lu sih? Rasul dia aku gote ke lana ina resi deh. No, mana bega lai lu sih? Aramu mesin aibu subiron. Cau deh adua jauh gue, melai deh melai thay deh bega lai dah. Melayat di deh deh bega jadi lah. Now, legu miao agadi jara bhaabhyaro moha gade inke sati. Moha gade. My mate tui viro ade jau. Mamang ganga mati re ade jau. Now, malai te malai thai de bhaga lai da. Agadi de yabana bhaaro miao. Leva sanda agadi subiro chilo mu maayone bhaga yadi da. Toda agadi subiro maunglo mu maayone bhaga yadi da. Paya agadi chao lo mu. Mayunebaga yadira. Moha gadi
မိုင်မဲတွေ့ဝေအတိညာနှုံနေတဲ့အတွက်ကြောင့်မာယုန်ရဲ့ဘက်ကနေယက်သေးတာအဂတိတရား၄ပါအဲ့ဒီအဂတိတရား၄ပါးကိုလိုက်စားမယ်ဆိုလို့ရှိရင်တော့မယက်တည်တဲ့ဘက်ကယက်တည်ပြီးတော့မလိုက်ထိုက်တဲ့ဘက်ကနေလိုက်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာတဲ့မြတ်စွာဘုရားကဥမာလေးနဲ့ပြောတယ်စန္ဒာဒေါသဘေယာမောဟယောဓမ္မအတိဝတ္တတိဟောယောအကျင့်ပုဂ္ဂိုလ်သည်စန္ဒာချစ်ခြင်းကြောင့်၎င်းဒေါသမုန်းခြင်းကြောင့်၎င်းဘေယာကြောက်ခြင်းကြောင့်၎င်းမောဟမိုက်မဲတွေ့ဝေခြင်းကြောင့်၎င်းဓမ္မအမှန်တရားကိုအတိဝတ္တတိလွန်ကျူးပြီးတော့ကျင့်တယ်ဟောချစ်တဲ့အတွက်ကြောင့်အမှန်တရားကိုလွန်ပြီးတော့ကျင့်တယ်မုန်းတဲ့အတွက်ကြောင့်အမှန်တရားကိုလွန်ပြီးတော့ကျင့်တယ်ကြောက်တဲ့အတွက်ကြောင့်အမှန်တရားကိုလွန်ပြီးတော့ကျင့်တယ်မသိတဲ့အတွက်ကြောင့်မိုက်တဲ့အတွက်ကြောင့်ကိုပဲအမှန်တရားကိုလွန်ပြီးတော့ကျင့်တယ်တဲ့အဲ့လိုအမှန်တရားကိုလွန်ပြီးတော့ကျင့်တဲ့ပုဂ္ဂိုလ်တွေဟာတဲ့တတ္တထိုပုဂ္ဂိုလ်ဤယတအချမ်းအယံအကျော်စိုးတို့သည်ကာလပက္ခိလဇုတ်ပက္ခ၌စန္ဒီမာဤဝံထွက်တော်လာကဲ့သို့နိဟိယတိတဖြည်းဖြည်းနဲ့ဆုပ်ယူသွားမယ်တဲ့ဟောလဇုတ်ပက္ခအကြောင်းကိုမြတ်စွာဘုရားအရင်စဟောတယ်ဟုတ်လားနော်အဂတိတရား၄ပါးလိုက်စားမယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့အချမ်းအယံအကျော်သောလောကီစည်းဝါးတွေဟာလာဇုတ်ဘက်ခမှာထွက်တဲ့လာလို့တင်းတိတချာဆုပ်ယုပ်သွားမယ်တဲ့အယောင်အဖျင်းလည်းပဲဆုပ်ယုပ်မယ်အဝင်းဝိုင်းအဖျင်းလည်းပဲဆုပ်ယုပ်မယ်ဟုတ်လားလုံးရတန်တာအဖျင်းလည်းပဲဆုပ်ယုပ်သွားမယ်ကာလဘက်ခေဝစန္ဒီမှာလာဇုတ်ဘက်ခလာဇုတ်ဘက်ခဆိုတာလူကြီးတွေကတော့သိပါလူငယ်တွေလည်းပဲနောက်တချို့ကြတော့နည်းနည်းမြန်တွေ့ဝေးနေမလားဆိုပြီးတော့ပြောကြည့်တာပေါ့လေလာပြီးကြောတည့်ရနေ့ကစပြီးတော့လာခွေနေ့အထိအဲ့ဒါကိုဘာလို့ခေါ်လဲလာဇုတ်ဘက္ခနော်ကာလဘက္ခလို့စာရဲကတော့သုံးတယ်နော်အဲ့ဒီလာဇုတ်ဘက္ခမှာထွက်တဲ့လာဟာနော်လာပြီးကြောတည့်ရနော်လာပြီးပြီးကလာဆိုတော့လာကတော်တော်ကြီးနေနေတယ်ပေါ့နော်လာပြီးကြောနေ့ရဆိုတော့နည်းနည်းလေးပိုသေးသွားတာဒီလိုနဲ့သေးသွားလိုက်တာလာခွေနေ့လည်းရောက်ပြီးဆိုတော့လာကလုံးဝပျောက်သွားမှရှိတော့ဟုတ်လားဒါကြောင့်မလိုက်တဲ့မလိုက်ထိုက်တဲ့ဘက်ကနေပြီးတော့လိုက်မယ်အကြောင်းတရားကတော့၄မျိုးပေါ့ချစ်လို့မုန်းလို့ကြောက်လို့မသိလို့ဟုတ်လားအဲ့လိုမျိုးအကြောင်းတရား၄ပါးကြောင့်အဂတိတရားလိုက်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့အချမ်းရအကျော်သောတွေဟာလာဇုတ်ဘက်ခမှာထွက်တဲ့လာလို့တနည်းတခြားဆွေယုတ်သွားမယ်တဲ့နော်ဒါကြောင့်မြတ်စွာဘုရားကကိုယ့်ရဲ့အချမ်းရအကျော်သောတွေတဖြည်းဖြည်းနဲ့ကြီးပွားတိုးတက်လာခြင်းတွေဆိုလို့ရှိရင်အဲ့ဒီအဂတိတရား၄ပါးကိုရှောင်ရမယ်ဟုတ်နော်စန္ဒာဂတိလည်းမဖြစ်စေရဘူးချစ်လို့မို့မလိုက်တဲ့မလိုက်တဲ့ဘက်ကမလိုက်ဘူးဆိုတာမျိုးလိုက်တယ်ဆိုတာမျိုးမဖြစ်စေရအောင်မုန်းလို့မို့အဂတိတရားလိုက်တယ်ဆိုတာလည်းမဖြစ်စေရအောင်နော်ကြောက်လို့မို့အဂတိတရားလိုက်စားတယ်ဆိုတာလည်းမဖြစ်စေရအောင်ယက်တိမို့မှန်ရမယ်ပေါ့နော်မသိလို့လိုက်စားမိတာမျိုးလည်းမဖြစ်စေရအောင်မဘုဒ္ဓရှင်ဆိုတာကတော့ဒကာမတို့ဦးရှင်တို့တွေချစ်တဲ့သဘောတွေကရှိတာမုန်းတဲ့သဘောတွေလည်းရှိတာကြောက်တဲ့သဘောတွေလည်းရှိတာမသိတဲ့သဘောတွေလည်းရှိတာအဲ့ဓာတွေကကိုယ့်ကိုလွှမ်းမိုးသွားပြီဆိုရင်တော့ကိုယ့်ရဲ့ဆုံးဖြတ်ချက်တွေကမှားယွင်းပြီးတော့မရက်တည်တဲ့တစ်ဘက်ကရက်တည်မိသွားတော့ဟုတ်လားတခါတလေကြတော့လောကကြီးမှာတော့နေရထိုင်ရပြောရဆိုရလောက်ရခံရတာတွေကရွေးချယ်ရတဲ့သဘောရှိတော့ငါဘယ်ဘက်ကရက်မလဲဆိုတာမျိုးအော်မရက်တည်ခြင်းလို့မရအောင်လူဆိုတာဖွဲ့စည်းနေနေတာအဲ့တစ်ဖက်ဘက်ကတော့ရက်တည်ရမယ့်အနေအထားမျိုးနေရာတိုင်းလူလူတော့လောကတိုင်းလူလူမှာရှိနေတတ်တယ်ဘောအဲ့လိုရက်တည်ရတော့မယ့်အခါမျိုးရွေးချယ်ဖို့လိုလာပြီဆိုတဲ့အခါမျိုးမှာကိုယ့်ရဲ့ရွေးချယ်မှုမှန်ကန်ဖို့လိုတယ်အဲ့ဒီရွေးချယ်မှုမှန်ကန်ဖို့ဆိုတာကဘာလဲဘယ်ဟာတရားလဲဘယ်ဟာမတရားဘူးလဲလို့ဒါကိုသိရမယ်အခြေခံအဖြစ်တော့ဒကာတို့မတို့ဦးကြီးတို့တူတည်းတရားတာရဲ့မတရားတာရဲ့ကိုသိကြပါလေ။သိပါလျက်ကဲနဲ့ချစ်လို့မို့တရားတဲ့ဘက်ကမရက်တည်နိုင်ဘူး။မုန်းလို့မို့မရက်တည်နိုင်တာလည်းရှိတယ်။ကြောက်လို့မို့မရက်တည်နိုင်တာလည်းရှိတယ်။မသိလို့မို့မရက်တည်နိုင်တာကတော့လည်းပဲရှားရှားပါးပါးရှိနိုင်တယ်ပေါ့။ဒါပေမဲ့အများစုကတော့ဒီချစ်ချင်းမုန်းခြင်းကြောက်ရွံ့ခြင်းကြောင့်မရက်တည်တဲ့ဘက်ကရက်တည်တယ်ရက်တည်တဲ့ဘက်ကမရက်တည်ဘူး။အဲ့တော့ဦးစင်းကဒါလေးကိုသိတိတိချာချာလေးစဉ်းစားကြည့်တဲ့အခါကျတော့ဘာလဲဆိုရင်သစ္စာတရားကိုမျက်နှိုးတဲ့သဘောရှိရမယ်ဘော။နော်တတိလို့လည်းပဲပြောနိုင်မယ်ဘော။နော်သစ္စာတရားကိုမျက်နှိုးတဲ့သဘောအမှန်တရားဘက်ကယက်တီရဲတဲ့သဘော။အဲ့ဒါတကယ်လို့သာဒကာမတို့ဦးညင်းတို့တွေကရွေးချယ်ဖို့ကြုံလာပြီ။ဘယ်ဘက်ကယက်မလဲလို့ဒ
တခုခုယူရတော့မဲ့အခါမျိုးမှာနော်တရားဒီဟူသောချိန်ဝင်နဲ့ချိန်ဆက်ပြီးတော့ဘယ်ဟာကတော့တရားတယ်ဘယ်ဟာကတော့မတရားဘူးဘယ်ဟာကတော့မှန်တယ်ဘယ်ဟာတော့မမှန်ဘူးအဲ့ဒါငါမှန်တဲ့ဘက်ကပဲယက်တည်မယ်တရားတဲ့ဘက်ကပဲယက်တည်မယ်ဘလောက်ပဲချစ်လို့နေနေငါချစ်တဲ့လူကမှားနေမယ်ဆိုရင်တော့သူ့ဘက်ကငါမရဘူးဘလောက်ပဲမုန်းနေနေငါမုန်းတဲ့လူကမှားနေမယ်ဆိုရင်သူ့ဘက်ကငါယက်မယ်ဆိုတဲ့ဟာမျိုးပေါ့ဘလောက်ပဲကြောက်เสียကောင်းတဲ့ချင်းချောက်မှုတွေနဲ့ပဲဂျုံဂျုံဟုတ်လားမှန်တဲ့ဘက်ကနေပြီးတော့ယက်တည်မယ်အဲ့လိုပဲအသိဉာဏ်ပညာကိုကြီးမားအောင်ကြိုးစားရင်ဖြင့်เนาะမိုင်မဲတွေ့ဝေမှုနည်းအောင်ကြိုးစားပြီးတော့လည်းပဲမှန်တဲ့ဘက်ကယက်တည်နေအောင်ကြိုးစားမယ်ပေါ့အဲ့လိုသာအဂတိတရား၄ပါးမလိုက်စားဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့အချာယံအကျော်သောတွေဟာလာဇံပခမှာထွက်တဲ့လလို့တဏိတချံတိုးတက်ကြီးပွားလာမယ်ဟုတ်လားဒါကိုလည်းပဲမြတ်စွာဘုရားကသန္တာဒေါသဘယမောဟယောဓမ္မနာတိဝတ္တတိဟုတ်ရောအကျဉ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်သစ္စာရှိတဲ့ပုဂ္ဂိုလ်เนาะအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာเนาะသန္တာချစ်ချင်းကြောင့်၎င်းဒေါသမုန်းခြင်းကြောင့်၎င်းဘေးရာကြောက်ရွံ့ခြင်းကြောင့်၎င်းမောဟတွေးဝေးမိုက်မဲခြင်းကြောင့်၎င်းဓမ္မအမှန်တရားကိုနအတိဝတ္တိကြောလွန်ပြီးတော့မကျင်ဘူးတဲ့เนาะချစ်လွန်ဖို့မယက်တီတဲ့မြတ်ကယက်တီတာမျိုးသူမလုပ်ဘူးပေါ့လမုန်းလို့မဟုတ်အဂတိလိုက်တာလည်းမရှိဘူးကြောက်လို့မို့မသိလို့မို့အဂတိလေးပါလိုက်စားတာမရှိဘူးအဲ့ဒါလို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့အချမ်းရံအကျော်သောတတ္တထိုပုဂ္ဂိုလ်ဤရသောအချမ်းရံအကျော်သောတို့သည်တုတ်ကပက်ခေလာဇံပခမှာစန္ဒီမှာဤဝထွက်သောလကဲ့သို့เนาะအာပူရတိတပြေးပြေးနဲ့ပြည်ုံလာလိမ့်မယ်တိုးတက်လာလိမ့်မယ်ကြီးပွားလာလိမ့်မယ်ဟုတ်လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ကိုယ့်ရဲ့ဘဝမှာเนาะအချမ်းရံအကျော်သောတွေတပြေးပြေးနဲ့တိုးတက်ကြီးပွားလာခြင်းနဲ့ဆိုလို့ရှိရင်ချစ်လို့မို့လည်းပဲမလုံတဲ့မလုံထိုက်တာကိုမလုံမိအောင်ကြိုးစားရမယ်။မုန်းလို့မို့မလုံတဲ့မလုံထိုက်တာတွေကိုမလုံမိအောင်ကြိုးစားရမယ်။အဲ့လိုပဲကြောက်လို့မို့ဆိုပြီးတော့အကြောင်းပြချက်နဲ့လည်းပဲမလုံတဲ့မလုံထိုက်တာတွေကိုမလုံဖြစ်အောင်ကြိုးစားရမယ်။အဲ့လိုပဲအသိဉာဏ်နှုံနဲ့မိုက်မဲတဲ့အတွေ့အကြုံမှားရွေးတဲ့အမှားမျိုးကိုလည်းပဲမလွန်ကျူးမိအောင်ကြိုးစားရမယ်။ဟုတ်လား။ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့အဂတိဆိုတာကများသောအားဖြင့်ဟိုလက်ပေးလက်ယူတဲ့ကိစ္စတွေမှာသာလင်လူတွေကအသုံးများရတာနော်ဟုတ်လားတကယ်တမ်းကတော့အဂတိတရားဆိုတာကနေပေအလွန်ကျဲပါဟုတ်လားဒီမှာတေချာစဉ်းစားကြည့်လေကိုယ့်အိမ်ထဲမှာကိုပဲကိုမိသားစုထဲမှာကိုပဲအဂတိလိုက်နေတာတွေမရှိနိုင်ဘူးလားနော်ဒီဒေသနာလေးကြတေချာစဉ်းစားကြည့်ကိုမိရွှေအပေါင်းအသင်းအတိုင်းဝိုင်းလေးထဲမှာလည်းအဂတိလိုက်နေတာမရှိနိုင်ဘူးလားရှိနိုင်တယ်တဖြည်းဖြည်းနဲ့ဒါကြည်ကြည်ပြတ်ပြတ်စဉ်းစားကြည့်ပေါ့နော်တစ်ဖက်ဖက်ကတော့တခါတလေမှယက်တီရမယ်အနေထားရွေးချယ်ရမယ်အနေထားတွေကကျုံလာတာပဲလေအဲ့ဒါလိုကျုံလာတဲ့အခါမျိုးမှာကိုဟာမှန်ကန်တဲ့ဘက်ကယက်တီနိုင်သလားမှန်ကန်တဲ့ဘက်ကမယက်တီအောင်ကိုကိုအနှောင့်အယှက်ပေးနေတဲ့ဆွဲဆောင်နေတဲ့အရာတွေကဘာတွေတော့ဒီမှာတော့မြတ်စွာဘုရား၄မျိုးပြောထားချင်းရင်လဲမားရတဲ့မုံရင်လဲမားရတဲ့ကြောက်ရင်လည်းမှားတဲ့တယ်မသိရင်လည်းမှားတဲ့တယ်ဒါလေးတွေကိုပိဿပေါင်းသူတော်ကောင်းတို့အလွန်တရာကြည်ကြည်ပြန့်ပြန့်စဉ်းစားစီခြင်းတယ်ပေါ့เนาะချစ်လို့မှားတာမျိုးလည်းပဲဒါအမှားကတော့အမှားပဲလေဘာကိုအကြောင်းပြုပြီးတော့ပဲမှားမှားမှားသွားပြီဆိုရင်တော့မှားသွားတာပဲဟုတ်လားမုန်းလို့မှားတာမျိုးလည်းပဲမဖြစ်အောင်ဒါအာထုတ်ရမယ်ပေါ့အဲ့ဒါလိုပဲဦးဇင်းတို့ကြောက်လို့မသိလို့မှားတာမျိုးမဖြစ်အောင်ကြိုးစားရမယ်အဲ့ဒါလိုမျိုးကြိုးစားအာထုတ်နိုင်လေလေကိုယ်ဘဝရဲ့အချမ်းရံအကျော်သောတွေဟာတဖြည်းဖြည်းနဲ့များပြားလာတယ်။ဆက်ဆက်ရှင်တွဲပြီးတော့ဦးဇင်းတို့နားလေစရာဒေသနာလေးတစ်ခုရှိတယ်။သစ္စေနာကိတ္တိံပပောတိလို့ရသော်ဘုရားအလောကဘလူကြီးမေးတာကိုဖြေခဲ့တာရှိတယ်။နော်သစ္စေနာကိတ္တိံပပောတိတဲ့။မှန်ကန်ခြင်းဖြင့်ကြောကြားမှုကိုရနိုင်နေလို့ရသော်ဘုရားအဲ့တိုင်ဟောဟုတ်လား။ဒီနေ့မှကြောကြားတယ်ဆိုတာကဟိုအကြီးအကျယ်ကြော်ကြတဲ့အဆင့်တစ်ခုတည်းကိုပဲရည်ရွယ်ပြီးတော့ပြောတာမဟုတ်ကိုယ့်ဘဝင်းကျင်ကိုယ့်အတိုင်းဝိုင်းလေးထဲမှာကိုယ့်မိသားစုထဲမှာကိုယ့်ရွှေမျိုးထဲမှာမှန်ကန်တဲ့ပုံကောဘယ်တော့မှတိမ်ခေါ်တယ်ဆိုတာမရှိဟုတ်တယ်မဟုတ်လားကိုယ်ကမှန်ကန်မှုနဲ့သာယက်တည်နိုင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အရှိကြီးကြီးမားမားရှိတယ်ကိုကျင်လဲနေတဲ့စစားနေတဲ့ဝန်းကျင်မှာကိုယ့်ရဲ့အရှိဟာရှိတယ်လူဟာအဲ့ဒီအရှိဟာရှိတဲ့နယ်လို့ဦးဇင်းထင်တယ်တော့မှန်ကန်မှုကြောင့်ရရှိထားမယ်ရရှိလာမယ်အရှိဟုတ်လား
ဒါကိုဦးဇင်းတို့ပိဿပေါင်းသူတော်ကောင်းတို့ကြော်စောမှုကြော်ကြားမှုလို့ပြောမယ်ဆိုရင်လည်းပြောလို့မရဘူးလားညာနော်တကယ်တကယ်စဉ်းစားကြည့်မယ်ဆိုလို့ရှင်ဦးဇင်းတို့နောက်ကဘာကျော်ပုဂ္ဂိုလ်တွေနိုင်ငံကျော်ပုဂ္ဂိုလ်တွေများသောအားဖြင့်လူသားတွေကစိတ်ထဲမှာအလွန်တရာပဲတံပိုးထားပြီးတော့မျက်နှာပြီးတော့လေးစားပြီးတော့တသသပြောနေရလောက်အောင်ကြော်ကြားတဲ့ပုဂ္ဂိုလ်တွေဟာသစ္စာရှိကြတဲ့ပုဂ္ဂိုလ်တွေပါတကယ်တမ်းကဟုတ်လားတကယ်လို့သူတို့ကသစ္စာသာမရှိဘူးမှန်ကန်မှုမရှိဘူးဆိုလို့ရှိရင်ကြော်ကြားစရာအကြောင်းကိုမရှိဘူးဟုတ်ရလားဒါကြောင့်ပိဿပေါင်းသူတော်ကတော့ဒါကတော့ဟိုလောကီပိုင်းလေးလို့ဥရှင်ကအဲ့လိုနာမည်လေးပေးခြင်းနဲ့ပေါ့နော်ကိုဘွားရဲ့အချာရန်ဒီအကျော်တော်ဒီနော်လာဇန်ပခမှာထွက်တဲ့လလို့လာဇန်ရက်မှာထွက်တဲ့လလို့နော်ဒီနေ့တခြားတိုးတက်ကြီးပွားလာခြင်းနဲ့ဆိုလို့ရှိရင်တော့မြတ်စွာဘုရားကဒီသုတ်တံအရာပေးထားတဲ့နိလန်ကလေးမျိုးပေါ့နော်ချစ်လို့လည်းပဲမမားရအောင်ကြိုးစားရမယ်မုန်းလို့လည်းပဲမမားရအောင်ကြိုးစားရမယ်ကြောက်လို့လည်းပဲမမားမိအောင်ကြိုးစားရမယ်မသိလို့ဆိုတာမျိုးလည်းပဲမဖြစ်ရအောင်မမားရအောင်ကြိုးစားရမယ်ပေါ့ဟုတ်လားဒါကတော့ပိဿပေါင်းသူတော်ကောင်းတို့လောကကြီးထဲမှာခြင်းလဲကျဆင်းနေကြတဲ့အထူးသဖြင့်လူငယ်တွေအတွက်ဒါလေးကိုဦးဇင်းတို့ပြောပါတယ်နော်အေးအဂတိတရား၄ပါတတ်နိုင်တယ်မြမလိုက်စားတဲ့ပုဂ္ဂိုလ်ဟာလာဇန်းရဲ့မှာထွက်တဲ့လလို့သူ့ဘဝရဲ့အချမ်းရံကြော်စောဟာတဖြည်းဖြည်းနဲ့တိုးတက်ကြီးပွားလာပါလိမ့်မယ်မြတ်စွာဘုရားဟောတယ်ဆိုတာဘယ်တော့မှမှားတယ်ဆိုတာမရှိပါဘူးဟုတ်ရဲ့လားအေးဒါကတော့ဦးဇင်းတို့တရားရဲ့ပထမပိုင်းဆိုကြပါစို့နော်နောက်ဒုတိယပိုင်းသာသနာတော်မှာဖြစ်လာကြတဲ့လူသားတယောက်အတွက်အချမ်းရံကြော်စောဒီလောကီစည်းစိမ်တွေပြည့်စုံယုံမြတ်နဲ့လုံလောက်ပြီလို့ဘယ်လိုမှပြောလို့မရဟုတ်လားကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်ဖို့ကြီးပွားဖို့ဆိုတာလည်းပဲအရေးကြီးလိုအပ်တယ်ဒီနေရာမှာကုသိုလ်ဆိုတာလေးကိုစောစောကဦးဇင်းတို့ဏိဒံပိုင်းမှာလောကီကုသိုလ်ဆိုတာရှိပါတယ်မဟာကုကုသိုလ်ဆိုတာရှိပါတယ်လောကုတ္တရာကုသိုလ်ဆိုတာရှိပါတယ်လို့ကုသိုလ်ကို၃မျိုးပြောခဲ့တယ်မဟုတ်လားပြောတယ်နော်အဲ့တော့ကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်ကြီးပွားတယ်ဆိုတာနောက်ဆုံးလောကုတ္တရာကုသိုလ်အဆင့်ရောက်အောင်ကြိုးစားအထောက်နိုင်တဲ့အနေအထားကိုကြီးညွှန်းပြီးတော့ပြောတာဟုတ်လားအဲ့ဒါအခုဒီမှာလည်းပဲဦးဇင်းတို့ပိဿပေါင်းသူတော်ကောင်းတို့ကုသိုလ်ကောင်းမှုတို့ဖြင့်တိုးတက်ကြီးပွားလိုကြတဲ့ပုဂ္ဂိုလ်တွေအတွက်အလွန်တရာမှတ်သားတဲ့သုတ်တံတစ်ပုဒ်ပေါ့နော်အဲ့ဒါဦးဇင်းတို့သုတ်တံတစ်ပုဒ်လုံးမပြောပါဘူးကောင်းထုတ်ချက်ကလေးချပြီးတော့ပြောပါမယ်နောက်အခါတစ်ပါးပါဦးဇင်းတို့မြတ်စွာဘုရားနလကပါဏဆိုတဲ့ဏိဂုံးရွာကြီးမှာသတင်းသုံးတယ်လို့ဆိုတယ်အဲ့ဒါလိုသတင်းသုံးရင်းနဲ့နောက်တစ်ခုသောညချမ်းမှာယဟန်တန်ဃာတွေကိုမြတ်စွာဘုရားတရားဟောတယ်ပေါ့အဲ့လိုတရားဟောရင်းနဲ့ညင့်တော်တော်လေးနဲ့လာပြီဆိုတော့မြတ်စွာဘုရားကအနီးနားမှာရှိတဲ့ရှင်မဘောက်ကလန်ကိုရမြတ်ကြီးကိုအမိန့်ရှိတယ်။ရှင်သာရိပုတ္တရာကိုရမြတ်ကြီးကိုအမိန့်ရှိတယ်။သာရိပုတ္တရာတဲ့။ဟောယဟန်တန်ဃာကလည်းပဲအိတ်ချင်ခိုင်မြင်မှုကင်းနေတယ်တဲ့။နော်။ညကလည်းပဲအလွန်တရာမှကြည်လင်တောက်ပတယ်။အဲ့တော့ဒီအချိန်မျိုးမှာတရားစကားဆက်ပြီးတော့ပြောဖို့အတွက်မြတ်စွာဘုရားကရှင်သာတိပုတ္တရာကိုတာဝန်ပေးတာမြတ်စွာဘုရားကခါမကြမကြာနာတော်မူတဲ့ယောဂါရှိတယ်မြတ်စွာဘုရားပါเนาะဒါကြောင့်ငါရဲ့ခါကလည်းနာတယ်ဒါကြောင့်ခဏလောက်ငါကြောဆန့်အောင်မင်းပေါ့အဲ့တော့ဒီယဟန်တန်ကပေးတဲ့ကလည်းပဲအလွန်တရာမှထိနမိတ်တကင်းပြီးတော့ကြည်ကြည်လင်လင်ဖြစ်နေတယ်ဒီအချိန်မှာဒီတရားစကားပြောတာကိုမယုတ်သိမ့်သင့်ဘူးအဲ့ဒါကြောင့်မြတ်စွာဘုရားကရှင်သာတိပုတ္တရာကိုတရားစကားပြောခိုင်းပြီးတော့အဲ့ဒါရှင်သာတိပုတ္တရာကကျမ်းတန်ခါကိုဆက်ပြီးတော့တရားဟောတော့အဲ့ဒီဟောတဲ့သုတ်တံပါဟောဆုံးဆိုတော့ယဟန်တို့တဲ့ဟောဒီသာသနာတော်မြတ်ကြီးမှာနော်ပုဂ္ဂိုလ်တဦးတယောက်ဟာကုသိုလ်တရားတွေရဲ့ပုံမှာယုံကြည်မှုတရားတရားလောက်မှမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဆုပ်ယုပ်နေတဲ့ပုဂ္ဂိုလ်လို့ပြောရမယ်တဲ့နံပါတ်1ယုံကြည်မှုတရားတရားမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဆုပ်ယုပ်နေပြီတဲ့ဟုတ်လားတရားတရားကိုအရင်စပြောရနော်ဖရာတရားတန်ခါယရဏမြတ်သုံးပါးရဲ့ဂုံကျေးဇူးကိုယုံကြည်တဲ့သဘောကံကံရဲ့အကျိုးကိုယုံကြည်တဲ့သဘောဒါဟာတရားတရားလို့အခြေခံအဖြစ်တော့ပေးသပေါင်းသူတော်ကောင်းတို့နားလည်ထားကြတယ်ဟုတ်လားကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်သူတော်ကောင်းတရားကိုကြိုးစားအထုတ်လို့ရှိရင်ချမ်းသာတဲ့ချမ်းသာမှန်ကိုရမယ်လို့ယုံကြည်တဲ့သဘောဒါတွေကိုတရားတရားလို့အလုံးနားလည်ထားကြတယ်ဟုတ်လားအဲ့ဒီတရားတရားလောက်မှမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဆုပ်ယုပ်နေတဲ့ပုဂ္ဂိုလ်ဟုတ်လားအဲ့ဒါတရားတရားတဲ့နောက်ဒုတိယဘာပြောတော့ဆိုတော့အကုသိုလ်ဒုစရိုက်မှုတွေပြုရမှာမရှက်တဲ့ပုဂ္ဂိုလ်เนาะရှက်တယ်ဆိုတဲ့ဟိရိတရားလောက်မှမရှိတဲ့ပုဂ္ဂိုလ်
no hiri dia mesi de boko ahiri kau no asyam mesi de boko no di asyam mesi bu solusi ni lebe eri boko ha soyo nebi lo pewa me no pira ujian lo bahaya lo solo anut dabba aku tu duduk dalam muri pewa ma caw de thailand ni surat boko udabba lo kau hola eri udabba dia lau ma mesi de boko eri boko ha lebe soyo nebi no la soyo nebi boko lo soya me Tada, hiri, udabba, pido babi orang suro, legu miaoga, wiriya. Aku tu dia ada ego pesia bu, ku tu dia ada pesia buang bu, josa atu de wiriya. Eri wiriya dia lama masih usoi lewe, eri bogo go, soyo ni le bogo luwe, soya mehre. Tada, hiri, udabba, wiriya. Ngaku miao jero babi orang suro, pinya. No gangkaya jogo timi nale re pinya. Jangan terbawa dia ke timian nale repinya. No jangan juga terbawa ke timian nale repinya. Nisa doka nada lakna ye tu mago tutun biro ti repinya. Tisa liba ko tutun biro ti repinya. Lo pinya dekaro saya mimusi deh. Hola, di ni mau jenno pinya suraga. Kamata kata nyam pinya ko cikane. Wibatana nyam pinya ko jinyo ne lo nale yamewo. Hola. Eri pinya lama masih usoin lebe. Eri boku ha, soyo ni dia boku. Bahari ma soyo darung lumbi ye, kudu dia hari ma soyo ni lah. No jenis siwa ye di, pisi usari ro doda kong doda cinle doda lana no. Logi pinjari doda dale si kong si nai nebo. Time lu kudu kong muka ro doda cinci buanya masih. Hula, tajang teradia ye, hiri ye, udaba ye, uria ye, pinya ye. Di dia ngalu masih dia boku ha, kudu kong muka pisan doda cibuanya. Masih naik, hula. Ada benda bang tu lewat tu. Dalam ni ni je, desi itu bego. Ujang apa pun lu mabiola orang sura. Alun TV dah macam melu, tiang lu mabiola, hula. Teradaya ye, tibe, desi ujang mabiola, hula. Hiri, udabba, uria, pienya, hula. Di dia ngamu masih bu solusi. Adi boku apa pun ni belo. Soyo ni bi, adi soyo ni dah gulebe. Ubama ni tu mabiola. No galam baki, lawian bi. No lazuk bakama, tuade lalu. No lazuk bakama, tuade lalu. Tu lebe tipsi bi ne, soyuk doa me. Kudu kamu di soyuk doa bi, cuma ro. Si mana cianda tu kali lebe soyuk doa le lu, di lu web jawa mau. No kudu ne cianda suraga, acang juta bawa kubya. Hula, kudu di udo acang dia ne kembiro, cianda jen sura jude ya, macam ni naik. Hula. Tayang kudu kamu di soyuk bi soyen, dahcian dah tu kari le, soyuk doa, no? Tayang kalau baca, no lazu baca mah, terdel lalu, tni dicah kudu kamu di soyuk doa ramu mabshia, eri dia ngamu mimitan nama mabshia, jodaya me, jungji mudra dia go kaimi aw di soya me, mabshia suapaya ajaum mabshia dia aw jodaya me, dia roh ye suan yita diri mabshia dia aw jodaya me, tangan roh simya do ye kau ni gule beti aw jodaya me, nale aw jodaya me. No biro kangkang ye aju, tulah kau dia ru ye suan ye tadi. Di kudo kamu ne pada biro, si bola ne ne kauju. Angkudo dia ne pada biro, si bola me mak kauju. Dari ku nale aw, timye aw, jodai yang sih. Mimi ru ye jungji mu tera dia ku kaimye aw, tisaya mevo. Ada dekelu tera dia mimi danda mak kaimye labi, tera dia di tutel labi solusi. Adi boku ha kudo kamu ru sih, tutel lali me, cibo lali me, ha. Teradaya jiye pada lah, kudo kamu di tuda lah me. Daga ujenu, abo yang ni sena jiye gulebe ti nai ma. No teradaya jiye jidalo, kudo kamu di tuda lah me sura alamat tensian leo. Khususnya baju, dekat mana ujenu terui. No kudo kamu go piuja le ni ama, dia unde dia. Siapa dah bunyi le me dubu, lupa kenya bunyi le me dubu, paman aja le me duja. Babi lo dia unde dia kudo kamu ye boma, cusa atau jabonye metura ro lo, mengon tau me solusi. Timi dong siam me apsikan ro, teradia kualu ba lo siama. Hodam bola, jauh ini jauh nalau lo dah beli. Hodam bola, nade cusa solusi. Di kudo kamu ne pada biro, di jiji kuasa biro lo ni jare luri komisi ula, siapa? Adru ye teradia ga, kudo kamu ye boma. Dah luteh ni, lutehai deh. Tadi tila temari pienya, luteh ni, lutehai deh lo. Dah ye, siapa la me, cuci juga.
ပလောက်တိသူတို့တက်ဝင်ယုံကြည်ထားတယ်လေခိုင်မြဲစွာယုံကြည်ထားတယ်လေဆိုတာမထင်ရှားဘူးလားထင်ရှားတယ်เนาะဒါကြောင့်တရားတရားကြီးရင်ကြီးသလောက်เนาะဒါနအရာမှာလည်းပဲတရားနဲ့တရားမတူကြဘူးပေါ့တိလအရာမှာလည်းတရားနဲ့တရားမတူကြဘူးအဲ့လိုပဲဦးဇင်းတို့ဘာဝနာကြိုးစားအထုတဲ့အပိုင်းမှာကြတော့ပို့ပြီးတော့ကွာခြားသွားတယ်ပေါ့ဒါကြောင့်လက်ဒီစောကြီးကတော့တရားတရားကိုတောင်မှသူကနှစ်မျိုးပိုင်းပြီးတော့ပြောတယ
ဟုတ်လားအာအယူကြီးကြီးအကြီးခန်းခန်းကွာဒီခန္ဓာရဲ့အကြောင်းကိုငါသိအောင်ကြိုးစားမယ်နောက်မင်းညာပုံညာရအောင်ကြိုးစားမယ်နောက်ဘာဝနာဝိဉ္စင်ရကိုငါအစင်းမြင်မြင်သိအောင်ကြိုးစားမယ်ဆိုတဲ့စိတ်တမျိုးနဲ့ဘာဝနာတရားကိုဇွဲနေပဲနဲ့ကြိုးစားအထောက်တွန်းစီတဲ့တရားတရားမျိုးကိုကြတော့ဒါဘာဝနာတရားလို့ခေါ်တယ်ဟုတ်လားအဲ့တော့ဘေးတဘောင်းတရားတို့တရားတရားကလည်းပဲအဲ့လိုမျိုးအစင်းအမျိုးမျိုး
ုတရားတွေတိုးတက်လာလိမ့်မယ်ကြီးပွားလာလိမ့်မယ်ဆိုတာကတော့မထင်ရှားဘူးလားထင်ရှားတယ်။နောက်ဟိရိဥဒ္ဒပစဉ်းစားကြည့်ပါအောင်။နော်မကောင်းမှုအကုသို့ဖြစ်ရမှာရှက်တဲ့သဘောမကောင်းမှုအကုသို့ဖြစ်ရမှာထိတ်လန့်တဲ့သဘောဒီနေပါဦးရှင်တို့မကောင်းမှုအကုသို့ပြုရမှာရှက်တဲ့ထိတ်လန့်တဲ့ဟိရိဥဒ္ဒပကိုများသောအဖြစ်ကာယဒုစရိုက်ဝစီဒုစရိုက်လောက်တင်လူတွေကတွေးမိနေတာပေါ့လေ။ဘုသူမြတ်သက်တရားမှာမရှင်းမကြောက်တဲ့လူသူတို့ဘပစ္စည်းမတရားယူအားမှာမရှင်းမကြောက်တဲ့လူဒီလိုအရှက်အကြောက်မရှိတာလောက်ပဲထင်ရှားတယ်ပေါ့။တကယ်တကယ်ကအကုသိုလ်ဖြစ်ရမှာရှက်တယ်ဆိုတာဘယ်အဆင့်ထိရှက်တဲ့လဲရော။စဉ်းစားကြည့်နော်။စိတ်ထဲမှာအကုသိုလ်ဖြစ်နေတယ်ဆိုတာမျိုးမရှိဘူးလား။နောက်ဒီလာချိုးပေါက်နေတဲ့အနေအထားမျိုးမဟုတ်ဘူးနော်။ကာယဒုစရိုက်ဝစီဒုစရိုက်လွန်ကျွန်းနေတဲ့အဆင့်မဟုတ်ဘူးနော်ကိုယ့်ရဲ့စိတ်ထဲမှာမရာကသဘောဒေါသသဘောမောဟသဘောမာနသဘောအိတ်တာသဘောမေစရိယသဘောစိတ်ထဲမှာအကုသိုလ်တွေများစွာဖြစ်နေတာမရှိဘူးလားရှိတယ်အဲ့ဒါတွေဖြစ်ရမှာရှက်တဲ့သဘောဆိုတာကြတော့အလွန်နှုံညံ့သိမ်မွေ့သွားပြီဟုတ်တယ်မဟုတ်လားတကယ်တမ်းကအဲ့ဒီအဆင့်ထိဟိတီတရားကိုဒကာဓမ္မတို့ဦးဇင်းတို့တွေချီးမြှောက်နိုင်မယ်ဆိုလို့ရှိရင်ဘလောက်ကုသိုလ်ကောင်းမှုတွေမှာတုတ်တက်လာမလဲဆိုတာစဉ်းစားကြည့်မသိနိုင်ဘူးလားသိနိုင်တယ်အဲ့ဒါလိုပဲဦးဇင်းတို့ဥဒ္ဒပအကုသိုလ်ဖြစ်မှာကြောက်တယ်ဆိုတဲ့သဘောများသောအားဖြင့်လူတွေကသီလပြတ်သွားမှလောက်ကိုကြောက်တာကိုပဲဥဒ္ဒပကိုတွေးနေကြတာတော့ဥဒ္ဒပကိုအဲ့ဒီအရှင်းလောက်ပဲများသောအားဖြင့်စဉ်းစားမိကြတယ်ပေါ့တကယ်တမ်းကတော့ဥဒ္ဒပဆိုတာအဲ့ဒီအရှင်းမကကိုယ့်ရဲ့စိတ်ထဲမှာအကုသိုလ်ဖြစ်သွားလို့ရှိရင်အဲ့ဒီအကုသိုလ်စီဆင်းရဲတဲ့အကျိုးကိုဖြစ်စေမှာပဲဆိုတဲ့မှန်ကန်တဲ့အတိနဲ့ညံနဲ့ရှင်နဲ့ထိတ်လန့်မှုကြောက်ရွံ့မှုဆိုတာတကယ်တမ်းကရှိရမှာအောင်။ရသော်ဘုရားဟောထားတဲ့သုတ်တန်တပုတ်ထဲမှာမှတ်မိနေတာလေးတခုရှိတယ်။ရသော်ဘုရားဘုရားအလုံးတုံးကဘုရားမဖြစ်ခင်ပေါ့လေ။ဘုရားဖြစ်အောင်ကြင့်နေတဲ့အချိန်မှာကာမဝိတက်ဗျာပါဒဝိတက်ဝိညာဉ်ဝိတက်ဆိုတဲ့ဒီဝိတက်ဆိုးတွေဟာသူ့ရဲ့စိတ်နှလုံးကိုဝင်ပြီးတော့နှိပ်စက်တယ်အောင်။တော့ကာမဂုဏ်နဲ့ပတ်သက်တဲ့အတွေးသူတို့ဘာကိုဆင်းရဲသွားစီလို့တဲ့မကျင့်တတ်မှုနဲ့စိတ်တိုင်းမကြမှုနဲ့ရှင်တဲ့အတွေးညှင်းဆဲလူမှုနဲ့ရှင်တဲ့အတွေးအဲ့ဒီအတွေးတွေဖြစ်လာလို့ရှင်မြတ်စွာဘုရားအလောင်းတော်ဟာဘလို့စဉ်းစားဆင်ခြင်တုံးဆိုတော့လေ။ဩဒါတွေဟာငါ့ကိုဆင်းရဲကိုဖြစ်စေမဲ့အရာတွေပူလောင်မှုကိုဖြစ်စေမဲ့အရာတွေနော်ပင်မမှုကိုဖြစ်စေမဲ့အရာတွေလို့ဒါတွေရဲ့အပြစ်ကိုစဉ်းစားလိုက်တယ်ဆင်ခြင်လိုက်တယ်တဲ့ဥပမာတဲ့အော်နွားကြောင်သားတယောက်ကနွားကြောင်နေရင်းနဲ့သူ့ရဲ့နွားကသူများရဲ့အခင်ကိုဝင်ပြီးတော့စားတယ်။အဲ့လိုစားတဲ့အခါမှာဒီနွားကြောင်သားကသူ့ရဲ့နွားကသူများရဲ့အခင်ကိုဝင်စားနေတာကိုသူဒီတိုင်းမကြည့်နိုင်။မကြည့်ရဲဘူး။ဘာဖြစ်လို့ဆိုတော့တော့အခင်ရှင်တွေ့လို့ရှင်ဒါပြဿနာတက်။ဟုတ်တယ်မဟုတ်လား။အဲ့ဒါနဲ့သူကဒီနွားကိုမလုပ်တုံဆိုတော့ကျုံနဲ့ဆွဲလာပြီးတော့ဒုံနဲ့ရိုက်မဲခဲနဲ့ပြစ်မဲဘလို့မှမရဘူးဆိုရင်သူ့ကိုဆွဲလာပေါ့တနည်းအားမှသူ့ကိုခြိထားရမယ်။သူများအခင်ကိုဝင်စားရင်ခင်ရှင်ကတိုင်လို့ရှိရင်ရာဇဝမှုတွေပါလေလေဖြစ်နိုင်တယ်အောင်။ဘာကြောင့်သူ့ရဲ့နွားကိုသူထိမ့်သိမ်းတာတော့လို့မေးရင်ဒုက္ခရောက်မှာဆိုလို့ဟုတ်တယ်မဟုတ်လား။အဲ့လိုပဲကိုယ့်ရဲ့စိတ်ဒီဟူသောဒီနွားကိုထိမ့်ရအောင်။မထိမ့်လို့ရှိရင်မကောင်းတာတွေလုံးမိသွားပြီတွေးမိသွားပြီပြောမိသွားပြီဆိုလို့ရှိရင်အဲ့ဒီအလုတ်ရဲ့အကျိုးရလဒ်ကဆင်းရဲဒုက္ခအဲ့ဒီအဆင်းရဲ့ဒုက္ခကကိုခံစားရမှာဟုတ်လားဒါကြောင့်မို့လို့အဲ့ဒီလိုအကုသိုလ်တို့ရဲ့အပြစ်ကိုစဉ်းစားခြင်းအဖြစ်အ
အဲ့ဒီအကုသိုလ်ဝိတက်တွေကိုမဖြစ်အောင်ကြိုးစားအထုတ်ခဲ့တယ်လို့မြတ်စွာဘုရားပြန်ပြီးတော့ဟောပြထားတာရှိတယ်။အဲ့တော့ဘိသဘောင်သူတွေကတော့ဦးဇင်းတို့တွေလည်းပဲဒီဥဒ္ဒပတရားဖြစ်ခြင်းတယ်ဆိုရင်တော့အကုသိုလ်တရားတို့ရဲ့ဖြစ်ပေါ်လာမဲ့မကောင်းကျိုးတွေကိုလှမ်းပြီးတော့မျောတွေးတက်ဖို့လိုပဲ။အဲ့ဒီမကောင်းကျိုးဆိုတာကလည်းပဲဦးဇင်းတို့နော်ကြည်ကြည်ကြည်ပြောရင်တော့အပေလေးပါ
mari aji me soye. No gaya gani wiji gani se biro mama nai mo la. Ma nai ne. Gaya gani wiji gani se biro ma bi jolo ye. Eri ma ye jo ya laga di bua den ting baya nai ne. Wa bao ya la ya. E. Ada tapi so ma ma kau ne jo temel no ma kau ne jo. Miu miu do so jo ri ko. Aku do di ari ha. Pisi reo. Ada go tui ye ne. Ko ye si te ma utap ba so re. Nyane shi ne tilam mu so la go. Ya om lo te mo la. Lo te ne. Ada udah bade ya si mesu yang eri bogoh aku tu kamu lima tu deh meci buat me, tau lah. Tadi yang di esya jauh sura dia lagi, ini dah macam jeb jamal. Kami jauh apa yang garo, loka bala dia lalu leh hoba, loka jigo sang sang me dia. No esya jauh mesi lo usu yang loka jigo biasi me. No, tadi yang sedde deh tu bo, cawde deh tu bo, tasi ya me bo. Eri esya jauh ko ujian ujian ni deh maro, miu miu umwa biri ko, no. No, mesin bi mahu luri ha, sejajar. No, guma mesin di bi dah resen, luar ni mah doa mah macam itu, sejajar. Orang dah jual sahaja supaya tu boh, sejajar. Bi je mu, hula. Cau deh sura jero, panen umah bi dong sura, ujian tu. Dan dua ke miye ye gulen ne, mati ye. Tu jero sejajar mu, cau dah. Ti lah yang tuan pu mah. No, who kuna no mesin ti ma jaro tuwa chau da mo bu, she da, jion na bo du jaro. Hola, tu jang ku bama pche do da mo, da me anna ma kao mu, no, miya da ma kao mu. Eta lu miu upa ma be ta ro. Do angu do gu mesin lu miu da bo ta me suye no da ga, hiri da bo miu pche la ro. Hola, lu ma she de o. Lu jien mo. No, angu do gu tan duye ke, mi ye ye tau ni de tan duye ke lu, no da bo ta me suye no, Tak apa pihat doa, cawat itu boleh pihat doa, na? Tapi yang pihat bantu doa itu, ahi di kan? Nudah bago jalan oleh betul mewujud ni, bo. Na, uat dia mesin dorai mah dulu doa ni lah, dah dulu siapa kau mah, mendiu. Hula, aduh, we ujian tu, hari ni udah bago dia aku besong dong songan ni biru, nale orang jualaya. Di kan aro, aku tu dia aku jauh, pihat boleh mah makan juga, senar lu siye. Kiri udah bade ya, pilihan ni ni. Hula, di ni mah aku dosa lah oleh be. Kaya kamu jika lamnya makabe ni, si teh mah si ni deh aku dosa senti, tu deh janda pun malu la, lore. No, ada teradia ye, kiri ye, udah bade. Na ujian tu bapio dong sura, wuriya, wuriya jadu ujian tu, aku dosa mepsi aw, cusa atu deh wuriya ye, aku dosa mepsi aw, cusa atu deh wuriya ye lu, jamnya nemu bo. Eri wuriya si lo si ni lewe, eri bokoha kudo kamu deh ma dudel lah ma cibuah lah ma. Nabi ro biennya, nabi biennya sura sura kan nenek ro juga ban. Nggangkang ya juga tiri adi, bokoh tadi wa mesibu, jauhna mesir lo tiri adi, ti jauhna hal lewe, terus dia angkat panjang lo, tu mahu ajaun me, si boni lah mahu bu, ajaun yang si boni deh jude yang si deh lo ajaun juga timi emu, hula. Adi ajaun yang mesti ni deh, jodoh dia di depan mata dia deh ha. Timnya deh, tapi mesir deh, nisa. Madimnya deh, dua jauh. Agam mahu deh, doka. Hula. Madimnya dah boleh, timnya orang lulu melaya. Agam mahu dah boleh, agam mahu orang lulu melaya deh. Asu melaya, mabai mana ini anada. Di lekan ayat doma goti deh, biasa. Tahu jenje orang jodoh atau jenje. Tipsi boh ni deh, jauh na asyeh. No di depan mata dia. Di kana di bawah ha, dekerang aro. Dukha desa miyala pshidde lo. Dukha desa mushi de desa liwa go. Tibbe saibwa liwa tisa. Dabyang ne te jang. Tutun biro tire miyane riya menyan pshinya. Pshinya go ujindu miyadwa pshin. Liri soji haro ngam yu paim biro biore. Da ujindu ku biore. No gamatakata pshinya shire. Namarupa prishira pshinya shire. Pishya prikha pshinya shire. Hula. Lakna itu mah go tujuan biru tiri, wibadana pinjaman sih de. Tisa lima go tujuan biru tiri,
อริยมัชฌิญญาณရှိတယ်ပညာရဲ့အပိုင်းဘယ်နှပိုင်းနော်၅ပိုင်းပေါ့အဲ့ဒီပညာတွေကိုတဆင့်တဆင့်ရှင်းအောင်ကြိုးစားအားထုတ်မယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့တရားဓမ္မတို့ဦးဇင်းတို့ရဲ့ဘဝဟာကုတုကောင်းမှုတို့ဖြင့်တွတ်တဲ့ကြီးပွားလာမယ်တွတ်တဲ့ကြီးပွားတဲ့နေရာမှာလည်းပဲရှင်သာရိပုတ္တဗေဒဥမာကနော်ဒုက္ခဘက္ခီဝါစံတိပါဒုက္ခဘက္ခီလာဇံဘက္ခမှာထွက်တဲ့လလို့နော်လာဇံ
ကြီးလာမယ်အဲ့ဒါလိုမျိုးကုသိုလ်ကောင်းမှုတွေတုတ်တဲ့ကြီးပွားလာပြီဆိုရင်နောက်ဆုံးမဲ့ညာအဆင့်ထိလောကုတ္တရာအဆင့်ထိကုသိုလ်ကောင်းမှုကိုကြီးပွားအောင်တည်ဆောက်နိုင်မယ်ဆိုလို့ရှိရင်တရားတော်တို့ဥရှင်တို့ဒုက္ခတွေအကုန်ငြိမ်းလို့ဟုတ်လားတကယ်ကိုကြီးပွားခြင်းအစစ်ချမ်းသာခြင်းအစစ်ကိုရတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်အေးဒါကတော့ဥရှင်တို့ကုသိုလ်ကောင်းမှုတို့ဖြင့်တု
Tradiyaye, hiriye, udabaye, wuriyaye, pinya. Yongji muye, shedden shetaidago, shedaye, chowden chowtaidago, chowdaye, choza ato muye, timye nale muye, subiro, panamuro, ngamu. Eri ngamu go, choza biro, mimitandama, tisao biro, juyabeo. Lagaro yama mabuno. ဒီတရားတရားကြီးမားခြင်းနဲ့ဆိုရင်လည်းတရားတရားကြီးမားခြင်းရဲ့အကြောင်းတရားတွေကိုစီးပူးရမယ်။အဲ့လိုပဲဟိဒီဩဒမဝရိယပညာဒါတွေကိုလည်းပဲတက္ကမတို့ဦးဇင်းတို့ကြိုးစားပြီးတော့မြားပြလာအောင်အားထုတ်ရမယ်ပေါ့။အဲ့ဒါဒီမြားလာတဲ့အမြတစ်ဖက်ကကုသိုလ်ကောင်းမှုတွေဟာမြားပြလာမယ်။ကုသိုလ်ကောင်းမှုတွေမြားပြလာပြီးဆိုတာနဲ့ချမ်းသာဒုက္ခတွေဟာလည်းပဲတစ်ဆင့်ပြီးတစ်ဆင့်တွေ့တက်လာမယ်ပ
အဲ့ဒီတရားငါးမျိုးတည်းကနော်အာတာပီနဲ့အနုတ္တပီအဲ့ဒါဘာပြောတာတော့ဆိုတော့အနာတာပီနဲ့အနုတ္တပီအနာတာပီဆိုတာကလုံးလမရှိတဲ့သဘောအာတာပီဆိုတာရဲ့စံကျင်ဘက်ပေါ့နော်အနုတ္တပီဆိုတာကတော့ကြောက်လန့်ခြင်းမရှိတဲ့သဘောဟုတ်လားအဲ့ဒါကိုဦးဇင်းတို့ရှင်မကတ္တဘဂုရောမြတ်ကြီးနဲ့ရှင်သာရိပုတ္တဂုရောမြတ်ကြီးတို့ဆွေးနွေးကြတဲ့အပိုင်းပေါ့ ဒါဦးဇင်းတို့ကတ္တဘတန်ယုတ်ထဲမှာအဲ့ဒီစကလုံးနှလုံးကိုအကျဲ့ချဲ့ပြီးတော့အတိပ္ပယ်ပြထားတာရှိတယ်။အဲ့ဒါလေးကနည်းနည်းလေးစဉ်းစားနေရအောင်လို့ဦးဇင်းကဒီထဲမှာဖြည့်ရွှတ်ပြီးတော့ပြောတာ။နော်တရားတရားနဲ့ပတ်သက်ပြီးတော့ဟိရိဩဒဘဝရိယပညာနဲ့ပတ်သက်ပြီးတော့ငါးလုံးလုံးမပြောတော့ဘဲနဲ့နော်ဝရိယနဲ့အကြောက်တရားပေါ့နော်ကြိုးစားအထုတ်မှုနဲ့အကြောက်တရားအဲ့ဒါကကုသိုလ်ကောင
ဒါကြောင့်အဲ့ဒါလေးကိုအရင်ရွေးပြီးတော့အဲ့ဒီသုဒ္ဓမှာဟောထားတာလေးကိုနှိုင်းရှင်ပြီးတော့ဘိတ္တရုလည်းစဉ်းစားကြည့်ဖို့ခါတဘာမှာဦးဇင်းတို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကရှင်မကတ္တဘာကိုရောမြတ်ကြီးကိုမေးတယ်။ဘာမေးတော့ဆိုတော့ငါရှင်ကတ္တဘာတဲ့အာထုံမှုမရှိတဲ့ပုဂ္ဂိုလ်အနာတ္တပိနော်ပြီးတော့ကြောက်ရွံ့မှုမရှိတဲ့ပုဂ္ဂိုလ်အနုတ္တပိ အဲ့ဒီအာထုံမှုမရှိတဲ့ပုဂ္ဂိုလ်ကြောက်ရွံ့မှုမရှိတဲ့ပုဂ္ဂိုလ်ဟာတစ္ဆာ၄ပါးကိုထိုးထွင်းပြီးတော့တည်ခြင်းကမထိုက်ဘူး။ငြင်းအေးတဲ့နိဗ္ဗာန်ကိုရခြင်းကမထိုက်ဘူး။အလွန်တရာမြင့်မြတ်တဲ့ယောဂ၄ပါးရဲ့ကုန်ခန်းရာနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့ရန်မထိုက်ဘူးလို့မြတ်စွာဘုရားဟောတယ်တဲ့။ဟုတ်လား။အာထုံခြင်းမရှိတဲ့ပုဂ္ဂိုလ်ကြောက်လန့်ခြင်
ဘယ်အတိုင်းဒါဘယ်ပမာဏလောက်ဖြင့်ကြောက်ရွံ့မှုရှိတဲ့ပုဂ္ဂိုလ်လို့ပြောမလဲအထုတ်မှုရှိတဲ့ပုဂ္ဂိုလ်လို့ပြောမလဲဘယ်အတိုင်းဒါဘယ်ပမာဏကိုကြည့်ခြင်းအဖြစ်အထုတ်မှုမရှိတဲ့ပုဂ္ဂိုလ်ကြောက်ရွံ့မှုမရှိတဲ့ပုဂ္ဂိုလ်လို့ပြောမလဲတဲ့အဲ့ဒီစကားလုံးနှလုံးကိုခွဲခြားပြီးတော့မေးရဟုတ်လားဘလောက်စူးစမ်းမှစူးစမ်းတယ်လို့ပြောရမှာတော့ဘလောက်ကြောက်မှကြောက်တယ်လို့ပြောရမှာတော့ဒီသဘောလေးအဲ့လိုမေးတဲ့အခါကျတော့ရှင်မကတ္တဗကိုရုံမြတ်ကြီးကအဲ့ဒီစကားကိုအသေးစိတ်ပြီးတော့သူဖြေတယ်အဲ့ဒီဖြေလေးကအလွန်ကောင်းတယ်ဟုတ်လားအာထုမှုရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်အတိုင်းဒါလောက်ထိအာထုမှအာထုမှုရှိတယ်လို့ပြောရမှာတော့ဘယ်အတိုင်းဒါထောက်ထိမရှိဘူးဆိုရင်အာထုမှုမရှိဘူးလို့ပြောရမှာတော့ကြောက်တယ်ဆိုတာဘယ်အတိုင်းဒါထိကြောက်ရမှာတော့
မကြောက်ဘူးဆိုတာဘယ်အတိုင်းဒါတိမကြောက်တာတော့ပေါ့အဲ့ဒါကိုသူကဘုရင်တို့တမ္ပပဒလုံးလဝရိယမှာဟောတဲ့ဟောစဉ်ကလေးနဲ့ကပ်ပြီးတော့ပြောတယ်လို့အလွယ်မှတ်မယ်ဆိုရင်တော့မှတ်မိနိုင်တယ်။ဘာပြောတုံဆိုတော့လူတယောက်ဟာတဲ့မဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားတဲ့လုံးလဝရိယဖြစ်ပြီးသားအကုသိုလ်တရားတွေကိုဖယ်ရှားနိုင်အောင်ကြိုးစားတဲ့လုံးလဝရိယဟုတ်လား။နောက်ပြီးတော့ဦးဇင်းတို့မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားတဲ့လုံးလဝရိယဖြစ်ပြီးသားကုသိုလ်တရားတွေတွတ်တက်ခိုင်မြဲအောင်ကြိုးစားတဲ့လုံးလဝရိယလို့အကုသိုလ်အရာမှာလုံလဝရိယ2မျိုးကုသိုလ်အရာမှာလုံလဝရိယ2မျိုးဆိုပြီးတော့တမ္ပပဒလုံလဝရိယ4မျိုးပေးတဲ့တို့မှတ်သားဖို့တယ်မဟုတ်လားအေးအဲ့ဒါလေးနဲ့ကပ်ပြီးတော့အခုရှင်မကတ္တပရဲ့အဖြေကိုမှတ်မယ်ဆိုရင်ပို့ပြီးတော့နားလည်မယ်ပေါ့နော်ကြောက်တယ်ဆိုတာဘယ်တိုင်းတာတိကြောက်မှာတော့အထုတ်တယ်ဆိုတာဘယ်တိုင်းတာတိအထုတ်ရမှာတော့နော်အထုတ်တယ်ဆိုတာတဲ့ဩမဖြစ်သေးတဲ့အကုသိုလ်တရားတွေဖြစ်လာရင်တော့ငါဆင်းရဲဒုက္ခတွေနဲ့များစွာအကျိုးမဲ့တော့မှာပဲဆိုပြီးတော့ကုသိုလ်တရားတွေကိုများစွာအားထုတ်ရမယ်တဲ့ဟောတစ်ချက်နော်ဖြစ်ပြီးသားအကုသိုလ်တရားတွေကိုငါမပယ်နိုင်ဘူးဆိုရင်တော့ငါဟာဆင်းရဲဒုက္ခတို့ဖြင့်များစွာအကျိုးမဲ့တော့မှာပဲလို့တွေးပြီးတော့လည်းပဲအားထုတ်ရမယ်တဲ့ဟောအားထုတ်တယ်ဆိုတာအကုသိုလ်နဲ့ပတ်သက်ပြီးတော့တွေးပုံကလေးပဲနှမျိုးတော့နှမျိုးနော်ဖြစ်ပြီးသားအကုသိုလ်တွေကိုမပယ်နိုင်ဘူးဆိုရင်လည်းငါဒုက္ခရောက်နိုင်တယ်နော်မဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်မကြိုးစားနိုင်ဘူးဆိုရင်လည်းပဲငါဒုက္ခရောက်နိုင်တယ်အကျိုးမဲ့နိုင်တယ်။အကုသိုလ်နဲ့ပတ်သက်ပြီးတော့သူတွေးပုံဘယ်နှမျိုးလို့နှစ်မျိုး။ဟောအဲ့ဒါလိုပဲကုသိုလ်နဲ့ပတ်သက်ပြီးတော့တွေးပုံကလေးနော်။မဖြစ်သေးတဲ့ကုသိုလ်တရားတွေငါမဖြစ်အောင်အဲမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ငါမကြိုးစားဘူးဆိုရင်ငါအကျိုးမဲ့နိုင်တယ်။ဝိပဿနာဉာဏ်ရအောင်မလုပ်ဘူးမဉာဏ်ပုံဉာဏ်ရအောင်မလုပ်ဘူးဆိုရင်တတိအခွင့်အလမ်းတွေကတစ်ချိန်မှဒါကဆုံးရှုံးသွားမှာပဲလေ။ဒီခန္ဓာကိုယ်ကြီးပြည့်စည်ပြီဆိုတာနဲ့ဒီလိုစင်မနဲ့သာသနာနဲ့တွေ့လို့ဒီအခွင့်အရေးမျိုးရဖို့ဆိုတာကထပ်ပြီးတော့တေးကြပါတယ်လို့မပြောနိုင်ဘူးပေါ့ဟုတ်လားဒါကြောင့်မဖြစ်သေးတဲ့ကုသိုလ်တရားတွေကိုဖြစ်အောင်မလုပ်လို့ရှိရင်လည်းပဲငါဟာဆင်းရဲဒုက္ခတို့ဖြစ်များစွာအကျိုးမဲ့နိုင်တယ်အဲ့ဒီလိုတွေးပြီးတော့လည်းပဲသူစူးစမ်းအထုတ်တယ်နောက်တစ်ချက်ကဖြစ်ပြီးသားကုသိုလ်တရားတွေကိုခိုင်မြဲအောင်ငါမလုပ်နိုင်ဘူးဆိုလို့ရှိရင်လည်းပဲငါဟာဆင်းရဲဒုက္ခတို့ဖြစ်အကျိုးမဲ့နိုင်တယ်ဒီလိုတွေးပြီးတော့လည်းပဲသူစူးစမ်းရတယ်။အဲ့ဒါဟာပြင်းထန်စွာအထုတ်တဲ့ပုံကိုဆိုတာအဲ့ဒီအရည်အသွေးရှိရမယ်။အဲ့ဒီအင်္ဂါချက်တင်နဲ့ညီရမယ်။တနည်းအားဖြင့်လည်းပဲဒကာဓမ္မတို့ဦးရှင်တို့လုံလဝရိယဖြစ်အောင်တွေးနီးလို့ပြောမယ်ဆိုရင်လည်းပဲပြောနိုင်ကောင်းမယ်လို့ဦးရှင်ထင်ပါတယ်။စဉ်းစားကြည့်လေ။မဖြစ်သေးတဲ့အကုသိုလ်တွေကိုငါမဖြစ်အောင်မလုပ်နိုင်ဘူး။မဖြစ်သေးတဲ့အကုသိုလ်တွေကခဏခဏဖြစ်နေတယ်ဆိုရင်တော့ငါတော့ဆင်းရဲမှာပဲဒုက္ခရောက်မှာပဲအကျိုးမဲ့မှာပဲလို့စဉ်းစားမယ်ဆိုရင်မဖြစ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်လှုပ်ချင်စိတ်တော့ပေါက်မလာပေဘူးလားပေါက်လာနိုင်တာဟုတ်လားအဲ့လိုပဲဦးရှင်တို့ဖြစ်ပြီးသားအကုသိုလ်တရားတွေမပယ်လို့ရှိရင်ဒါတွေကငါ့ကိုအကျိုးပေးသောအဖြစ်တစ်ချိန်မှလိုက်ပြီးတော့နှိမ့်ဆက်နိုင်တယ်ဒုက္ခပေးနိုင်တယ်လို့စဉ်းစားရင်လည်းပဲဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားဖို့အတွက်ကြိုးစားတဲ့ဝိရိယမျိုးသူမရနိုင်ဘူးလားရနိုင်တယ်ဟုတ်လားအဲ့လိုပဲဦးရှင်တို့မဖြစ်သေးတဲ့ကုသိုလ်တရားတွေတကယ်လို့မဖြစ်ရင်တော့ငါအကျိုးမဲ့မှာပဲလို့စဉ်းစားရင်မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်သူလုံးမှာဟုတ်တယ်မို့လားအဲ့လိုပဲဖြစ်ပြီးသားကုသိုလ်တရားတွေမခိုင်မြဲရင်တော့ငါအကျိုးမဲ့နိုင်တယ်လို့စဉ်းစားတဲ့ပုဂ္ဂိုလ်ဟာဖြစ်ပြီးသားကုသိုလ်တရားတွေခိုင်မြဲအောင်ကြိုးစားတဲ့ဝိရိယရှိမလာနိုင်ဘူးလားရှိလာနိုင်တယ်အနှစ်ချုပ်ပြောရမယ်ဆိုရင်တော့အဲ့ဒီတမ္ပပဒလုံးလဝိရိယ၄မျိုးမရှိဘူးဆိုရင်တော့ဒါအကျိုးမဲ့ပါအကုသိုလ်တွေကိုမပယ်နိုင်လို့အကျိုးမဲ့ရတာက၁မျိုးကုသိုလ်တွေဖြစ်အောင်မလုပ်နိုင်လို့အကျိုးမဲ့ရတာက၁မျိုးချုပ်ပြောရင်တော့လည်းဒီ၂မျိုးပေါ့ဟုတ်လားဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့ပြင်းထန်စွာအထုတ်တယ်အမထုတ်ဘူးဆိုတာဒီအတွေးရှိခြင်းမရှိခြင်းပေါ်မှာအခြေခံမနေဘူးလားခံနေတယ်။ဒီအတွေးရှိပြီးတော့ကြိုးစားမယ်ဆိုရင်ဒါပြင်းထန်စွာအထုတ်တယ်။ဒီအတွေးမရှိဘဲနဲ့အမထုတ်ဘူးဆိုရင်တော့ဒါပြင်းထန်စွာအထုတ်တယ်လို့မဆိုနိုင်ဘူး။အဲ့ဒါအမထုတ်ဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဟာတစ္ဆာလေးပါးကိုထွတ်ထွင်းပြီးတော့တီးဖို့မထိုက်တန်ဘူး။ငြိမ်းအေးဖို့မထိုက်တန်ဘူး။အတုမဲ့မြင့်မြတ်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့အတွက်မထိုက်တန်ဘူးလို့ဒါပါဘုံဆိုဝရိယမရှိလို့ဟုတ်လားနောက်အကြောင်းမရှိတဲ့ပုဂ္ဂိုလ်ဟာလည်းပဲငြင်းအေးခြင်းကမထိုက်ဘူးသစ္စာလေးပါးကိုထူးထင်းပြီးတော့သိခြင်းကမထိုက်ဘူးနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့ရန်မထိုက်တန်အောင်အဲ့တော့အကြောင်းမရှိဘူးဆိုတာဘာပြောလို့ဆိုဒီလေးပါးကိုပဲထပ်ပြောတာနောက်ဆက်ဆက်မှုရှိတယ်နော်ဒီလေးပါးကိုပဲထပ်ပြီးတော့ပြောတာအော်မဖြစ်သေးတဲ့အကုသိုလ်တရားတွေကိုငါမဖြစ်အောင်မကြိုးစားဘူးဆိုလို့ရှိရင်ငါအကျိုးမဲ့တွေနဲ့ဒုက္ခရောက်မှာပဲလို့ तू မကြောက်ဘူးတဲ့ဒါအကြောင်းမရှိတာ
ဟုတ်လားအကုသိုလ်တရားတွေမပေးရမဖြစ်သေးတဲ့အကုသိုလ်တရားတွေဟိုမဖြစ်ဖို့အတွက်သူဘာမှသိပြီးတော့ခယုမဆိုင်ဘူးသူသူဖြစ်ခြင်းလည်းဖြစ်ဆိုတော့သူကအကုသိုလ်ကိုမကြောက်ဘူးပေါ့အကုသိုလ်ကိုမကြောက်ခြင်းဟာဆင်းရဲဒုက္ခကိုမကြောက်ခြင်းပဲဟုတ်လားအဲ့လိုပဲဦးဇင်းတို့ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားဖို့မကြိုးစားလို့ရှိရင်အဲ့ဒီဘုရားအကျိုးမဲ့နဲ့တော့ခါရောက်ဖြစ်
ဖြစ်လို့ရှိရင်တော့ငါအကျိုးမဲနိုင်တယ်ဆိုပြီးတော့အဲ့ဒီအတွင်းနဲ့ကြောက်တာလဲမရှိဘူးဖြစ်ပြီးသားကုသိုလ်တရားတွေမခိုင်မြဲရင်တော့ငါအကျိုးမဲလိမ့်မယ်လို့ဒီလိုကြောက်တာမျိုးလဲသူမှမရှိဘူးအကြောင်းမရှိတာအကုသိုလ်ဖြစ်မှာမကြောက်တာကုသိုလ်မဖြစ်မှာကိုမကြောက်တာเนาะအကုသိုလ်ဖြစ်လဲကိစ္စမရှိဘူးကုသိုလ်မဖြစ်လဲကိစ္စမရှိဘူးဆိုတဲ့အတွေးမျိုးပေါ့အဲ့လိုတမင်တွင်းနေတာတော
ကြောင်းမရှိဘူးအကုသိုလ်ကြောင့်အကုသိုလ်ဖြစ်လာရင်ဖြစ်ပေါ်လာမယ့်ဆိုးကျိုးကိုသူအယဉ်ကြီးနားမလဲဘူးမြတ်ကန်တစီမကြောက်သဘောမျိုးပေါ့နော်ကုသိုလ်တရားတွေဆုံးရှုံးသွားလို့နော်ဖြစ်ပေါ်လာမယ့်ဆင်းရဲဒုက္ခတွေကိုလည်းပဲသူသိပြီးတော့ဂယုမဆိုင်ဘူးဒါကြောင့်သူကြောက်ရခေါမှာမသိဘူးအဲ့တော့အကြောင်းမရှိတဲ့ပုဂ္ဂိုလ်ဆိုတာအဲ့ဒီ၄မျိုးမစင်သာတက်တဲ့ပုဂ္ဂိုလ်လ
ပြီးတော့အကုသိုလ်တွေကိုမပေးနိုင်ရင်တော့ဆင်းရဲရကြီးရဲ့ဖြစ်ပြီးသားအကုသိုလ်တွေမပြည့်ရင်တော့ငါဆင်းရဲတာရှိအောင်မှာပဲဖြစ်ပြီးသားကုသိုလ်တရားတွေခိုင်မြဲအောင်မတီးဆောင်နိုင်ရင်တော့ငါဆင်းရဲတာရှိအောင်မှာပဲလို့ကုသိုလ်တရားနဲ့ပတ်သက်ပြီးတော့လည်းမဖြစ်မှာကိုသူအလွန်ကြောက်တယ်အကုသိုလ်ဖြစ်မှာကိုကြောက်တယ်ကုသိုလ်မဖြစ်မှာကိုကြောက်တယ်အဲ့လိုဆိုလို့ရှိရင်သူဟာပါတော့အကြောင
lo udah bi acau online sihir poco adalah mewah si mama kul si mak ada baku ramya jia kau jangan biro sih adalah luna uria sihir poco kalau tiga lima kau tiga ngah thaidane ni tiga ngah thaidane aduh memiye deh ni bancian aku memau piu kau ya thaidane adalah acau sihir poco halah be thaidane lo adalah halu thajam pida bang tu orang tu ada bi ne udah bi Hola ada bi suraga saudara biore waria, udah bi suraga ro, acau sihir tu, bono udah baga acau udah bi suraga acau sihir tu, hola, tajam pida bang tu orang tu, di ngam yurega, benam yuku biro biolai, benam yuku biro ujian biolai bale, hola, tak kudu kau murup sih tu depo cibuahu, no, lazam bekama tu de lalu, ini ya buah mak kudu kau murup sih biene, no logi kudu gane mehko kudu Mereka kudo kan yang nausu, menyang sudah lakukan kudo senti menyang jiwa doa mesuhi no, dah entah nolong mesuhi mula, suhi de. Atau lakukan kau muri tu de jiwa yang sih, no cahaya duka de malay be laki cahaya sih de, no mereka kudo jam sih de, sen cahaya de sih de, nausu ni mana cahaya sih de, ho cahaya galai be, kudo senggol lay biro, sen de mium mium tema doa mula, de doa. Atau lakukan sen de mian biro, cahaya sen de mian sih de solusi. No, balu amaroh. Tada dia ye, hiri dia ye, udaba dia ye, wuriya dia ye, pienya dia ye. Tidi yang amu siapa? Tidi yang amu mesti ye no. Langsung berkama terdel lalu kudu kamu dekat tepi bi yo doa melu pior. No, tidi yang amu siapa no. Langsung berkama terdel lalu kudu kamu dekat terdel lame cibua lame. Ada benda mau tu lewat ujian tu dekannya. Acahan yang jauh jauh lu sudah logi bahasa yang tu deh cibuannya jangan dia ada level limu pun, no? Agar dia lima, juga bi, no? Sana agar di cilumu menjadi tenaga yang jadi lah, melai tenaga laida, melau tenaga lauda, mabio tenaga piora, cece biro, sana. Ada level monglu, cawlu, madilu, subiro, no? Sanda, doda. Paya, moha, subiro, agri dia benda baru, lewa. Ini adalah guru Malaysia bu, soyano, kuiya buah, caya, jozo, logi, si dinia. No dini dicia, lazam berkama, terdelalu, terdelalai meci, buah lalai melu. Nya soape amagan jenah horo, no.
အဂတိတရားလေးပါးလိုက်စားမယ်ဆိုရင်တော့လာစုပ္ပခမှာထွက်တဲ့လလို့အချင်ရအကျော်သောတွေကတဖြည်းဖြည်းနဲ့မိမ့်ပြောက်ွယ်သွားမယ်။ဟုတ်လား။အေးဒါကတော့ဦးဇင်းတို့ပထမပိုင်းပေါ့နော်။ဒုတိယပိုင်းကျတော့ဘာပြောတော့။ချမ်းသာတွေအစဉ်အမြင့်ပြီးတော့နောက်ဆုံးနိဗ္ဗာန်ချမ်းသာတိရဖို့ကကုသိုလ်ကောင်းမှုတွေအစဉ်အမြင့်မှတ်သွားဖို့မလိုဘူးလား။လိုတယ်။အဲ့ဒီကုသိုလ်ကောင်းမှုတွေအစဉ်အမြင့်မှပ
Tradeya, Hirideya, Odabadeya, Wariya Deya, Penya Deya. Oh ya lah. Tadang beda bang tu dah mana dek ni. Logi bang saya lega ro. Agri dia lewa lu suja bazo. No? No? Tu dah kau dia bang saya. Adika, piawa ya no. Tadah Hiri, Odabah, Wariya, Penya. No? Tadang agri dia lewa Malaysia wene. Kubu ayat caya jodoh di tu de anti sah naibu luarre. Oh ya lah. Terakhiri udah bawa uria biaya dia aku memihkan nama pihon jodoh yang pihon kudu kau muri lewe sendem ni mau aku jodoh aku luari. Tajam pihda bang tu orang tuye bawali. Jangan jodoh amshen lagau kudu kau muru amshen lagau. No lazan ye ma todel lalu. Tapi biene cipuan todel ah. Tidak naro ne ni. No biumbu cincian ni thay nanya de. Tu orang ni pihja wazi lu jenuh sana biu biro. Jeda bu ye pihon. Lazanya ma thode la sure dia aku sungtah jaya, no? Wadu tawa mengla rakandu tawa dewa da tawa budanu wa wina dradu ki wandu di. Wadu tawa mengla rakandu tawa dewa da tawa damanu wa wina dradu ki wandu di. Wadu tawa mengla rakandu tawa dewa da tawa danganu wa wina dradu ki wandu di. Tidu mangan tindia nabi da bong dro wong du sada alung do tadawa nanda du a. Tava mingala logi logudra kong su dhamya mingala wawa di bawa du kong suha mandu ipshita muja wa sidari. Tava divada mimiru khana kuma saung jenni jagundana. Mimiru ima saung jenni jagundana. Mimiru tadana mimiru kwa ma saung jenni jagundana. Namjana kong na bong duka lebe. Rekhanu kongsuwa madhi sangshodho munenya wa jidari. Tava uranu wa vina. Kinga walu desu maga puno mujari. Sutru dhava vyasyan kuram yaduye. Dukudiso anu po dodu yalakao. Tava dhamanu wa vina. Meliram puriram nivam priyadiyu suvato. Serantho deyadom yaduye. Dukudiso anu po dodu yalakao. Tava dhamanu wa vina. Megatan liya buletan liya uswato siyaudariya tanga shimyatone nekwa. Tila untama diko pinyako nune pijono mujadat mutitanga. Asyengong shimyat paundu yedhu diso anduvo dodo yalakao. Traniyo nyava pekhamasang chenshirai chenshirai. Tukhi kusindabhya jamma chanda chenshirya kundi. Pawadu kaunsoa madhvipshita mujabhasi tati. Jenaru, si jentong ya serobja dema buza dumunya sekarang pibaliknya. Serobja dema buza dumunya sekarang dudam pibali. Kuniya tadimnya ya dudam gua. Nanti nanti tuh naun aja pibali. Lagau gua gua dimuka dema ya kubuka perma. Jenaru si jenji udah suma. Lu si jenya ya kuza puaya ni. Serobja kuza kabya kaga pib. Kubuka perma. Ujo doma jenaru lekan yang cipar kemja. Tarik kau tu bija bang kemja. Jenaru madi tu siapa? Jenaru serupa sekali dengan cipta. Tuhan dah mauta mountain lenu ma serupa dua wujud tunggu sekali dengan mereka. Lagang mereka itu demikian demaya kubuka kuema dunia ugra uang lema lakukan yang biar cipta mereka. Tarik
ကျွန်တော်တို့ဥစေတုံမွေးနေ့အလူတော်အတွက်တိုက်တွန်းအောင်35နှစ်ငါအခန်း30မှာငွေကြက်3000ကိုလည်းဆရာတော်ဘုရားစက္ကပ်လူလိုက်ပြပါတယ်ခင်ဗျာဒါရုခေါ်သူပြကြပါခင်ဗျာ ဥမ္မမောင်းတဲ့မိသားစုဒေါ်မူမူညွတ်မှာလဲစင်ကာပူအလူငွေကမာကူတို့ကျွန်တော်တို့9000ကျပ်နဲ့9000ကျပ်လူတန်းပါခင်ဗျာတာရုတုံးနေခေါ်ဆိုပြကြပါခင်ဗျာ ကြည့်အောင်ဝင်နိုင်တဲ့ဇနီးတို့ခိုင်မာမာလင်းမိသားစုမှာလဲကျွန်တော်ဆရာတော်တို့ဆရာတော်အတွက်အလူငွေ3000ကျပ်လူတန်းပါမခင်ဗျာကိုတန့်စင်တီမတ်ကြာညူတောင်းတယ် သူတို့စဉ်းမောင်းနာလဲကျွန်တော်တို့ဒူပါပါခင်ဗျာ3000ကျပ်ဖြစ်ပါခင်ဗျာဒါတို့3000ခေါ်သူပြကြပါခင်ဗျာကျွန်တော်မတ်ဒီလူငွေက3000ပြင်ကိုကျွန်တော်တို့စင်ကာပူ US ရတယ်50ကျပ်လမ်းပါသေးတယ်မတ်ဒီလူရှင် စီစဉ်လေးရဆရာတော်ဖျားကြီးအလှူဒါနအစုစုအတွက်ဒီသက်ချက်တရားချီးမြှင့်ပေးပါရန်ရှောက်ထားအပ်ပါသည်ရှင်ဗျာ။ကဲအားလုံးရှင်သက်တောင်းချမြတ်တမ်းပေးဝေကြရအောင်။မိမိတို့ပြုလုပ်ထားတဲ့ကုသိုလ်ကောင်းမှုအစုစုကိုအာယုံပြုပေးတော့ ဤကုသိုလ်ကောင်းမှုအစုစုရဲ့စွမ်းသတ္တိကြောင့်မဉ္ဇဏ်ဖွညာမျက်နှာပံကိုလင်မြန်ထုတ်ချောက်မြတ်မောပြုဝရစေလို့ဆုတောင်းကြမယ်။အားလုံးသောတတ်တော်အနန္တကုသိုလ်ကောင်းမှုရဲ့ဖို့ပါကအညီမြရပြီးတော့ချမ်းသာကြပါစေလို့စေနာမေတ္တာရှိထားပြီးတော့အမြတ်တမ်းများပေးဝေကြမယ်။အားလုံးညီညာညာလိုက်ပြီးတော့ဆုကြရအောင်။အရှင်ဖေယ။ဖေယ။ဖေယတပည့်တော်တို့သည်ရှင်နေယခုဓမ္မဒါန ဓမ္မပူဇာဓမ္မတဝနာဓမ္မဒေသနာတရားအလှူပေးလှူကြရဤချိန်ခါ၌ဆွမ်းအားရှိသမျှလူတိုင်းရသောဒါနာကုသိုလ်စောင့်တည်ရသောသီလကုသိုလ်တရားတော်မြတ်ကိုနာယူရသော ဓမ္မတဝနာဘာဝနာကုသိုလ်ဤကဲ့သို့မြတ်သောကုသိုလ်ကောင်းမှုအစုစုတို့ကိုပြုလုပ်ကြပါကုန်၏အရှင်ဖေယဤကောင်းမှုဤကုသိုလ်တို့ဤအစွမ်းတတ္တိကြောင့်မဉ္ဇဏ်ဖူညာမဉ္ဇဏ်ဖူညာမြတ်နိဗ္ဗာန်ကိုမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက် မြတ်မောက်ပြုရပါလို့ဤအရှင်ဖေယဤကောင်းမှုဤကုသိုလ်တို့ဤဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘောဘာမိဘဆွေမျိုးသားချင်းတို့အားအစာထားရွေ33ဘုံကျင်လီကုန်သော တတဝအနန္တတို့အားထတ်တူထမြဘေးဝေငှပါ၏
อมยายาจาอยู่อมยายาจาอยู่โกชิ่นะเพียงโกชิ่นะเพียงจามาชันตาจาติเพชจาภาสีโตอาลุจาจาตะเหมอมยอมยอมยอยู่โตมูจาอากงโลตาดุตาดุตาดุอาลุจาจาตะเหม อเมียอเมียอยู่ดอมูจาวาโกลงตาดุตาดุตาดุฮาโลจาจาตะเหมอเมียอเมียอเมียอยู่ดอมูจาวาโกลงตาดุตาดุตาดุ Alo, kusin ni pia jamma chanda ya wasi.